မင်္ဂလာပါဒီဗီဒီယိုမှာဟမ်စတာကော့ဘက်ရဲ့1 million daily cipher ရဲ့ morris code ကိုမျှဝေပေးမှာဖြစ်ပါတယ်1 million daily cipher ကိုရယူဖို့အတွက်အပေါ်မှာရှိနေတဲ့ကက်လေးကက်ထဲကနေပြီးတော့မှဒုတိယမြောက်ကဲဖြစ်တဲ့ daily cipher ကိုနေပေးလိုက်ပါဒီအခါမှာအမှတွေ့ပြီးနေရတဲ့ဟမ်စတာကအနီရောင်အဖြစ်ကိုပြောင်းလဲသွားပါလိမ့်မယ်အနီရောင်ပေါ်မှာ morris code တွေကိုရေးပေးရမှာပါ morris code က dog care hyphen ရယ်ဆိုပြီးတော့ဖြစ်ပါတယ် dog ကိုလိုချင်တဲ့ဆိုလို့ရှိရင်အနီရောင်ပေါ်မှာကလေးတစ်ချက်ထောက်ပေးလိုက်ပါ high fee ကိုလိုချင်တယ်ဆိုလို့ရှိရင်တော့အနီးအောင်ပေါ်မှာ2 second ခဏလေးပြည့်တော့ပို့လို့အဲ့တဲ့ကျွန်တော်အခုဖိပေးလိုက်ပါမယ် 1 2 ဒီအခါမှာသူဒီ high fee ဖြစ်ကိုပြောင်းလဲသွားပါလိမ့်မယ်ဒီနေ့အတွက် hamster cobra ရဲ့ 1 million daily cyber ရဲ့ morris code က bytea bikes ဆိုပြီးတော့ဖြစ်ပါတယ်ဒီတွေ့ကြမလို့ b ကိုရင်ရေးရမှာပါ b အတွက်က high fee ရဲ့တော့တော့ကူရဲ့ဆိုပြီးတော့ဖြစ်ပါတယ်2 second ခဏလေးဖိထားပေးလိုက်မယ်လော်ပေးလိုက်ပါမယ် 1 2 3ဒီအခါမှာသူဒီ B ကိုရရှိပါလိမ့်မယ်နောက်တစ်လုံးဖြစ်တဲ့ Y ပါ Y အတွက်က high fee ရဲ့ dog ရဲ့ high fee high fee ဆိုပြီးတော့ဖြစ်ပါတယ်2 second လောက်ခဏလေးဖြီးလော်ပေးလိုက်ပါမယ် dog ကိုနေ2 second လောက်ခဏထပ်ဖြီးမယ်လော်လိုက်မယ်2 second လောက်ခဏထပ်ပြပါမယ်လော်ပေးလိုက်ပါမယ်ဒီအခါမှာသူဒီ Y ကိုရရှိပါလိမ့်မယ်နောက်တစ်လုံးဖြစ်တဲ့ T ပါ T အတွက်က2 second လောက်ခဏလေးဖြီးထားပေးဖို့တော့လိုအပ်ပါတယ် okay ဒါဆိုလို့ရှိရင်တော့ပြန်လော်လိုက်တဲ့အခါကျ T ကိုရရှိပါလိမ့်မယ်နောက်တစ်လုံးဖြစ်တဲ့ E ပါE အတွက်က dot တစ်ခုတည်းဆိုပြီးတော့ဖြစ်ပါတယ်။နောက်ဆုံးသလုံးဖြစ်တဲ့ T S ပါဗောနော် BYTES S အတွက်က dot တစ်ခုဆိုပြီးတော့ဖြစ်ပါတယ်။ 1 2 3ဒီအခါမှာသူဒီ S ကိုရရှိပါလိမ့်မယ်။ဆိုတော့ကျွန်တော်တို့ဒီနေ့အတွက် 1 million daily cipher ကိုရယူလိုက်တာအောင်မြင်သွားပြီဖြစ်ပါတယ်။ Take the price ကိုလဲမီနော်ယူပေးလိုက်ပါ။နောက်သလုံးဖြစ်တဲ့ daily reward ဗောနော် daily reward နေပြီးတော့ကဒီလိုရောကို name claim ဆိုတဲ့ဟာလေးကိုနေလိုက်တယ်ဆိုလို့ရှိရင်တော့ဒီနေ့အတွက်ရယူလိုက်ပြီးသွားပြီဖြစ်ပါတယ်အပေါ်မှာကအဲ check ကိုနေလိုက်ပါတော့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့တစ်ခုကိုရရှိပါတယ်ဒါကျွန်တော်ဗီဒီယိုတစ်ခုကိုနေထားပြီးသားဖြစ်တဲ့အတွေ့အကြုံလို့ဖြစ်ပါတယ် okay ဆိုတော့သဘောပေါက်နားလည်မယ်လို့ထင်ပါတယ်ဒီဗီဒီယိုလေးကဒီလောက်ပါပဲနောက်ထပ်ဗီဒီယိုမှာထပ်ပြီးတော့တွေ့ပါမယ်အားလုံး thank you ပါ